နာမည်ကြီး rap အဆိုတော့နိကိမနက်ရှာမိသားစုဘဝကိုတည်ဆောက်ဖို့အတွက်ဂီတလောကကနေအနားယူရမယ်လို့ကြေညာခဲ့တာကြောင့်သူမရဲ့ပရိသတ်တွေကိုအကြီးအကျယ်အားအသင့်စေခဲ့တယ်လို့သိရပါတယ်36နှစ်အရွယ် hip hop superstar Nicki Minaj ဟာစက်တမလ5ရက်နေ့ကသူမအနေနဲ့မိသားစုဘဝကိုစတင်မှုအတွက်ဂီတလောကကနေအနားယူရမယ်လို့ follower သန်း20ကျော်ရှိတဲ့ Twitter ပေါ်ကနေကြေညာခဲ့တာပါ။သူမကဂီတလောကကနေအနားယူပြီးကျမရဲ့မိသားစုဘဝကိုတည်ဆောက်ဖို့ဆုံးဖြတ်ခဲ့ပါတယ်။အခုအချိန်မှာပရိသတ်တွေပျော်ရွှင်နေမယ်ဆိုတာကျမသိပါတယ်။ပရိသတ်တွေအနေနဲ့ကျမသေးတဲ့အထိဆက်ပြီးဝင်ရံပေးကြပါလို့ Twitter ကနေရေးသားခဲ့ပါတယ်။ပြီးခဲ့တဲ့ဇွန်လကသူမရဲ့ချစ်သူကန်နပ်ဇူပတ်တီနဲ့လက်ထပ်ဖို့စီစဉ်ထားကြောင်းထုတ်ဖော်ပြောဆိုခဲ့ပြီးဩဂုတ်လအတွင်းမှာလည်းသူမရဲ့ Twitter အကောင့်နာမည်ကို Mrs. Patty လို့ပြောင်းလဲခဲ့ပေမယ့်မင်္ဂလာပွဲပြုလုပ်ပြီးခြင်းရှိမရှိကိုတော့ပြောဆိုထားခြင်းမရှိသေးပါဘူး Starship ဒေသချင်းရဲ့အဆိုတော်ဖြစ်တဲ့ Manage ဟာလွန်ခဲ့တဲ့ဆယ်နှစ်ကသူမရဲ့ပထမဆုံး Album ဖြစ်တဲ့Pink Friday နဲ့အတူဂီတလောကရဲကိုတမူထူးခြားစွာနဲ့ဝင်ရောက်လာခဲ့တာဖြစ်ပြီးပွင့်လင်းတဲ့စကားအပြောအဆိုတခြားအဆိုတော်တွေနဲ့ရန်စရှိမှုရောင်စုံစပင်တူတွေထင်ပေါ်အောင်နေတတ်တဲ့အပြုမူတွေကြောင့်လူသိများသူဖြစ်တယ်လို့သိရပါဗျ။ Nicki Minaj ဟာသူမရဲ့အနုပညာသက်တမ်းတစ်လျှောက်မှာ American Music Award 2 6ဆုကိုရရှိပိုင်ဆိုင်ထားတဲ့အနည်းငယ်သောအမျိုးသမီး Rap Association တွေကတဦးလည်းဖြစ်ပါတယ်။2013ခုနှစ်မှာတော့သူမဟာ American Idol အစီအစဉ်မှာအငင်းပွားဝယ်အကဲဖြတ်ထိုင်တူအဖြစ်ပါဝင်လာခဲ့ပြီး Times Magazine ရဲ့2016ခုနှစ်အတွက်ကမ္ဘာဩဇာအကြီးဆုံးပုဂ္ဂိုလ်အယောက်100ဆင်ရင်မှာလေထည့်သွင်းဖော်ပြခံခဲ့ရတယ်လို့သိရပါဗျ။